จมาจมาเนี่ยมันยุคแค่จอดูพอวันได้ไซส์เสียบ่ะกูเล่าแต่มันนี่กิจสมัยที่ดาวลูกบ้านเลยจมาที่เจน่ารอที่อเมริกามาส่วนใหญ่จมาลูกมาลุงยูเลยประมาณสักประมาณยามาลุงยูจะมีเรื่องมาบอกเนาะที่ใจยังน่ารีบกูบอกไปเจ้าหนี้ได้ไม่ยั่งชีบ่ะเลยดีมั้ยทุกอย่างในเงินสูงดูเช่นคนในเงินต่างอย่างยังอากูว่าไปเช่นที่มาเลยจมาลูกลุงมูเนี่ยเป็นมาเลยที่ลุงมูยังจะต้องนับชะตาเลยแค่ด้วยจงยานไม่ยั่งชีบ่ะไอ้ที่ทำมาจมาลูกมาใจยังน่ารีบกูรู้ว่าไอ้แกรู้จมาลูกในเงินที่ไอ้แกรู้ต่างอย่างบอกเนาะยังอากูจะมาเลยไอ้ลุงยูคำยูมาที่รู้จะต้องนับพี่ลาเลยค่ะมาแค่ที่จงลาเลยค่ะมาไอ้กระดูกแต่ยังนี่เนี่ยจะมาโรยมาปีดูเรียบประกันหนึ่งปีรอก็ดูมีประกันหนึ่งปีรอปอนเนาะไอ้กระดูกเป็นมีกุญยีเป็นไทยมาเลยมาเล่าแต่ตาที่จะมาโรยอากุญไทยมาเลยปอนเนาะอะไรดีโอเคที่ย่างนี่เนี่ยประมาณรีกูซาวโอเคประมาณสักตั้งยี่นาฬิกาป่าป่าดูมีป่าตามยี่ปอนเนาะไอ้ตัวกูไอ้กระพี่ไปป่าเช่นเดี๋ยวมาสายยาวเดียวดูบอกเลยเดี๋ยวมาเรียดีกับมาตามตัวรอคนนั้นในงานเสียงพิซซ่าใหญ่เนาะตัวจูในงานจูกากวยสุดยอดรอโอ้ကျွန်တော်ရဲ့တာဝန်မှာပဲတာဝန်မဲ့ဆိုတဲ့ခါမှာလည်းနိုင်ငံနိုင်ငံတွေလည်းအလားတူပါပဲနောက်ဆုံး criminal ဖြစ်လာရင်တော့မှကျွန်တော်ကိုယ်လူကိုကိုဟိုနေပေါ်ဟိုဆက်ချောပေါ်ပေါ်ဖြစ်အောင်ကိုယ့်ဘာကိုယ်ပဲပြန်ပြီးတော့တရားစီရင်ရအောင်ဆိုတာမျိုးတောင်းဆိုမှုတွေပေါင်းနိုင်ငံတကာလူပါပဲကျွန်တော်လည်း practice ရှိပါတယ်အဲဒီသဘောမျိုးဟိုပြီးခဲ့တဲ့အပိုင်းဒီမှာတော့ခါကျတော့ဆက်ဆံမှုတော်လေးနေသွားတယ်နေသွားတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီလိုလာဆိုလိုက်တာပါပဲပို့ပြီးတော့ကြည့်ပြဆက်ဆံနားလေဟိုမြန်မာမြန်မာချင်းတွေ့ရတယ်မြန်မာမြန်မာချင်းလို့ရတာပမာပမာချင်းလို့ရတာဒီတိုင်းရင်းသားတွေနဲ့လို့ရတယ်ခေတ်ဆက်ရတယ်ကြက်တွေရှိရတယ်လို့သူပဲတော့ခက်ခဲရှိရင်ပြောရင်ခက်ခဲရှိတဲ့ခါတိုင်းတော်တွေမှာဥပဒေပေါင်းတွေကနှစ်နိုင်ငံသဘောတူညီချက်ရှိထားတဲ့ဥပဒေပေါင်းတွေကလုပ်ပေးဖို့ကျွန်တော်တို့တာဝန်ပဲကျွန်တော်တာဝန်ရရှိလို့ဟိုကိစ္စအရရဆိုတော့တော်ကြမလို့ဟိုအကုန်လုံးမှာတော့လုပ်ပေးနိုင်တဲ့အနေဒါမရှိဘူးဥပဒေပေါင်းတွေကတော့ကျွန်တော်လုပ်နိုင်တဲ့အခါကိုလုပ်ပေးမှာပါပဲအဲ့တော့ဒါလည်းကျွန်တော်တို့ကြိုးစားပါဘူးပဲဖြစ်ဖြစ်ခက်ခဲရှိလာတဲ့ခါမှာအမျိုးမျိုးကိုနိုင်ငံရဲ့ပတ်သက်တဲ့အကြံဉာဏ်တွေတောင်းလို့ခက်ခဲရှိရတဲ့ခါတွေပြောရင်ကျွန်တော်တို့ကဟိုသူ့ရဲ့ဥပဒေနဲ့နည်းပေါ့နော်တော်တော်လုံးမစီမင်းစီကံတွေတော့ပုံကူညီပေးပါပါအဲ့တော့ဟိုနည်းပါဘယ်ချင်းဆိုတောင်းဆိုပါသူ့ကိစ္စတွေကျွန်တော်တို့လက်နက်မကျွန်တော်လုံးလုံးမရတဲ့ဟာလက်နက်ဒီနိုင်ငံနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့သူ့ဥပဒေနဲ့သူအပြင်ပိုင်းတွေမှာတော့ကျွန်တော်တို့ကခက်ခဲရှိတာပေါ့ဟုတ်ပါမယ်။ဟုတ်